ရှင်ဒါဆိုကစုရအားလုံးပဲဒီညိုင်းတမားတိကတော့အားရရှိပါပြီးတဲ့ဒီလိုရန်ကုန်ကျွန်းသာဘာကနေဒီညောင်းဟာဘာပေါ်တိကျတဲ့မှာ